ဒီနေ့ကျွန်တော်ကျေးဇူးရှင်ဆရာဇီယောနီပဒိနဲ့ပတ်သက်တာလေးပြောတာလေးလေးစားစားနားထောင်လေပြီးတော့အချင်းချင်းခါခါလေးထပ်နားထောင်ပြပါကျွန်တော်တို့အဘမင်းသိခပဒိနဲ့ပတ်သက်တာပြောတာပေါ့နော်ကျန်တဲ့ဟာကြီးတော့မပြောလို့ပါဘူးအဲ့ထဲမှာဆရာကအစဉ်သဖြင့်ဘုံဝင်းကြီးပြောတတ်တဲ့ဆရာပဲကျွန်တော်ဆိုသူရှိဆိုအရန်ကြောက်ရတယ်တောင်းတောင်းနဲ့ရှိတယ်မသွားရဲဘူးဘုံဝင်းလင်းလင်းပြောတယ်ဆဲဆရာကြီးဆဲပြတယ်ကျန်ဆရာကြီးကျန်တယ်စေတနာကောင်းတာလည်းသူများနဲ့မတူသူများဒုက္ခရောက်နေတယ်ကြားရင်မကူညီရရင်မနေနိုင်တဲ့ဆရာပေါ့နော်အားလုံးပေါ်မှာမေတ္တာကြီးပရိစိတ်တန်ပရိစိတ်တော်တဲ့အကျိုးတွေထူရောလားပေါ့နော်ပရိစိတ်တာတေးသေးချာချာစိတ်တဲ့လူကတေးသေးချာချာကိုအကျိုးထူးတယ်တဲ့တေးသေးချာချာမစိတ်ပန်းနဲ့ရောနေတက်၅ဆင်းနေတက်၅ဆင်းနေတက်၅ဆင်းဆိုစိတ်သွားတဲ့သူကတော့ပရိစိတ်တာနဲ့မှမတူတော့တာတဲ့နော်အဲ့တော့ကိုယ်စိတ်ကဘလောက်ဒီအောင်ယုံကြည်လဲကိုယ်စိတ်ကဘလောက်ဒီအောင်တရားတရားရှိနေလဲကိုကဘလောက်တဲ့သူများနဲ့ပို့ပြီးစနစ်ကြလဲသူကကိုများနဲ့ဘလောက်ပို့ပြီးတော့ဒီပေါ်မှာတတ်ဝင်ယုံကြည်မှုရှိလဲကိုကဘလောက်ကိုယ့်ရဲ့ဆန္ဒကိုယ့်ရဲ့တီလကိုယ့်ရဲ့ယုံကြည်မှုတွေကဘယ်လောက်ရှိလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့ဂံမီရနဲ့ပတ်သက်တာတွေရတရားတွေပရိစိတ်တွေကအကျိုးပေးတွေကွာသွားတာလေနော်အဲ့တော့နံပါတ်1ကတော့မလုတာနဲ့ဆိုင်လုတဲ့လူကတော့လုတဲ့လောက်တော့အကျိုးပေးတာပေါ့နော်ဟာတချို့ဆိုရှိတယ်ဆရာကလက်ဖက်ထမင်းရဲ့လမုံရဲ့လက်ဖက်ရဲ့သုံးမျိုးတောင်မဲတဲ့ကျမလမုံမရှိရနဲ့ဘာမှမကလဲတဲ့ရှိတာနဲ့ကပ်ပေါ်လို့ထမင်းဝိုင်းတဝိုင်းမှာကြက်သားရင်ငပိကြက်ကချင်းရင်ထမင်းရင်ရှိတာပဲကြက်သားရင်ကဝေးနေလို့မရှိဘူးဆိုရင်ချင်းနဲ့ထမင်းနဲ့လည်းအစင်ပြောင်းစားရတာပဲလို့အဲ့တော့ကို့မှာအစင်ပြေတာနဲ့ကပ်ပါဓာကြီးတွေပြည့်စုံမှအရာရောက်တဲ့ဒီလိုဖြစ်မှဆိုတော့ဟာမရှိပါဘူးကျွန်တော်တို့ကကုသိုလ်ပြုတဲ့စိတ်ပဲအဲ့ဒီကုသိုလ်စိတ်ကကို့ကိုအထောက်ပံ့ပေးတာပဲပေါ့နော်ကဲအဲ့တော့မနေ့သောသောမှာသမင်းစီစံစာပြုကပ်ပါတယ်ကြီးနေမန်းနဲ့ကတ်တယ်ကြီးနေမန်းလေးနဲ့မနေ့သောသောသမင်းစီစံစာပြုကတ်တယ်နေ့လယ်မှာလက်ဖက်သမင်းလက်ဖက်ရည်လမုတ်ကပ်ပါတယ်ညမှာလာရောင်ခန္ဓာရည်လာရောင်ခန္ဓာဖျောင်းနိုင်မျက်နှာသာပြီးရွှေပကံအစီမံလေးတွေလုပ်ပါတယ်အဲ့ဒါလာပြနေတိုင်းလာပြနေတိုင်းလုပ်တဲ့အစီအစဉ်မှာအဲ့တော့ကျွန်တော်အခုတခါဒီနေ့ညမှာတော့ကျွန်တော်မိတ်ဆွေများကိုမှတ်မှန်သားသားဗာလိပြောခြင်းလဲဆိုတော့ယနေ့ရည်လုပ်တဲ့အခါမှာကျွန်တော်ကြည့်တယ်ရေရာစီရင်တဲ့အခါမှာပေါ့နော်ကျွန်တော်သတိထားကြည့်တာကိုပြောတာနော်ကျွန်တော်သုံးသပ်မိတာကိုပြောတာပညာရပိုင်းအရာပြောတာမဟုတ်ဘာလိတွေ့လဲဆိုတော့ဟိုရတဲ့ကျမတို့ကရေရာလေးလုတ်တယ်တဲ့ဒါပေမဲ့တခါလေးကြာရင်မစွမ်းဘူးတဲ့ခက်နေတယ်တဲ့ဆိုတော့အရင်နဲ့ကျွန်တော်ရှင်းပိုင်းမှာရေရာမစွမ်းတဲ့အကြောင်းလေးနဲ့ပတ်သက်တာလေးပြောဘူးတယ်အဲ့တော့ခုအားလည်းပဲတိုက်ဆိုင်မှုတစ်ခုရှိတာကိုပြောပြတာနော်အိမ်အမြန်ရောက်ထွက်ခြင်းလို့ဆိုပြီးတော့ကျွန်တော်စီမှာဘင်းမေးတဲ့သူ2ယောက်ရေရာရှင်တဲ့သူ2ယောက်ရှိတယ်အိမ်မြန်ရောက်ထွက်ခြင်းတော့ကျွန်တော်တက်သေးတယ်ရှိတယ်နော်ဒါကျွန်တော်ခုရန်ကုန်ခုမင်္ဂလာတောင်ညွန်းနဲ့ဧည့်သည်တွေ၄စင်ညနဲ့ရေရာလာချိန်ကြတဲ့ဧည့်သည်တွေနော်ဆန်၄စင်ထည့်ပြီးရချိန်တယောက်ကကြတော့ငါကွတ်ဆိုအရက်ပိုင်းနဲ့ထွက်သွားတယောက်ကမထွက်ဘူးလဲနေအကျွန်တော်မထွက်တဲ့လူကိုဘာတွေးမိလဲဘာလို့ဖြစ်လဲလို့ကြည့်တော့အဲ့ဒီရေရာချိန်လို့မစွမ်းတဲ့သူတွေတော်တော်များများညံ့ညံ့ဖြစ်ခြင်းလို့ဆိုပြီးလှုပ်တဲ့သူတွေတော်တော်များများကဣကြာကွေးတို့ကြာဆန်းတို့ဣကြာကွေးတို့ကြာဆန်းတို့အဲ့ဒီရေရီယာဆောင်ရွက်တဲ့သူကစားရင်စားတဲ့တော်များအဲ့လိုစားမိတယ်ပေါ့ဗျာဒါပုံမှန်စားတဲ့အာဟာရပဲအဲ့ဒါစားရင်အဲ့ဒီကြာတဲ့ဓာတ်ကြာဆန်းတို့ဣကြာကွေးတို့ဆိုတော့ကြာတဲ့ဓာတ်ကသွားစီးပုံရတယ်အတော်ကြာတယ်အတော်ကြာတယ်ပေါ့နော်အတော်ကြာတယ်အဲ့တော့ရေရီယာတစ်ခုခုမြန်မြန်ဆန်ဆန်ဆောင်ရွက်နေတဲ့သူမြန်မြန်ဆန်ဆန်ချင်းနေတဲ့သူဥပမာအိမ်ရောင်းခြင်းလို့ကားရောင်းခြင်းလို့တို့ရာထူးအမြန်တိုးခြင်းလို့တို့เนาะစသည်အားဖြင့်ပေါ့ကိုကမြင်မြန်ဆန်ဆန်ဖြစ်ချင်နေတဲ့ကိစ္စမျိုးဆောင်ရွက်နေတဲ့ရေရရမိထွန်းနေတာတို့ဟာဒဏ်ရိုက်တဆင်လုပ်နေတာတို့ဆူတောင်းနေတာတို့ဆိုရင်ဘဲဆရာဆရာမရဲ့ရေရရဝယ်ဖြစ်ဖြစ်ပါအဲ့လိုရေရရမျိုးဆောင်ရွက်နေရင်เนาะအဲ့လိုရေရရမျိုးဆောင်ရွက်နေရင်ဆောင်ရွက်နေတယ်ဆိုရင်ပေါ့เนาะကြာဇံကျော်တို့အီကြာကွေးတို့စားတာလေးရှောင်လိုက်ပါလို့အဲ့ဒီကြာဇံကျော်တို့အီကြာကွေးတို့ကြာဇံနဲ့အီကြာနဲ့အီကြာကွေးနဲ့စားရင်ကိုဆောင်ရွက်နေတဲ့မြန်ကျင်တဲ့ရေရီယာကကြာတဲ့ဓာတ်တွေမိပြီးတော့မမြန်တာမျိုး
ဖြစ်တယ်လို့သုံးသပ်မိတယ်ပေါ့နော်သုံးသပ်မိတယ်ဒါကြောင့်မလို့ကြာတဲ့နေ့ကြာကွေးနဲ့မြန်စီရင်နဲ့ရေရီယာတွေဆောင်ရွက်နေတဲ့အချိန်မှာရှောင်ကျင်ပါလို့ဒီညဒီနေရာလေးကနေပြီးတော့ကျွန်တော်သတိထားမိသလောက်ကလေးเนาะကျွန်တော်မိတ်ဆွေများကိုတိုက်တွန်းတာပါ